Mình là nó rồi với phía bạn cho nó đi trong bây giờ lẽ giáo sư dù đó video tích cái cho nó sao bị tìm hiểu mà về phía bạn cái nhá khu mà rồi cho nó subscribe chứ này vậy có ý bà quang ha sắc khui thiếu này con cho nó số sao nó nhé nhiều điều bắt bây giờ tao nhé này phía bạn nhiều đấy mà xin nha còn này nó cho nó mau tay vô rồi số sao nó nhé sao nhiều nè về phía bạn cái nhaဒီကောင်လေးကျွန်တော်ပြင်းလို့ရတယ်ကျွန်တော်မပြင်းနေလို့တလားကလေးတွေတလားကျွန်တော်မနိုင်မဲနေဗျာဒါပြီးတော့ဗျာအကျုံးမြင်နေရေပေါ့နော်ကျွန်တော်စကီးတော့ထင်းနေမှောက်သွားလိမ့်မယ်ဗျာတခါလေးရှောဒီကောင်လေးဗျာကျွန်တော်ဗျာအရန်တက်ချင်နေရေပေါ့နော်ကျွန်တော်အားရပါရတက်ပြီးလိုက်ပါမယ်ကျွန်တော်ကပဲဘူးတက်ပြီးလိုက်တာရှောခုအားလေဘာကောင်မှမရှိသေးဘူးဆိုတော့ရွေးဝဲဒီပေါ်ပြန်ပြီးတော့တစ်ချက်လောက်ဒိုးမယ်ပေါ့နော်ကျွန်တော်အဲ့ဒါဘာမှလည်းလုပ်ကြအောင်ယူဆိုဒီပေါ်တစ်ချက်လောက်ဝဲလိုက်ပါဦးခင်ဗျာပြီးတော့ကျွန်တော်အခုလက်ရှိဒီဆူဆာနိုကြီးကိုလေကျွန်တော်စာစကဲရီကနေပြီးတော့စွာတောင်းပြီးထုတ်ထားတာဖြစ်ပါတယ်အခုလက်ရှိကျွန်တော် Mangi sharing မပါဘဲနဲ့ကျွန်တော်ဆူဆာနိုသုံးပြနေရဖြစ်ပြီးတော့ကျွန်တော်မ sharing မှာမလို့ဘယ်နဲ့ ECC စစနိုတုံးနိုင်တော့ပါပြီဘရိုဒါကိုရောက်ကြည့်ကြမလားအောင်သိကြတာဗျာစစနိုက Mangi sharing အားမို့ running ရှိမှတုံးလို့ရတယ်တီးရဟုတ်ပါတယ်ဒါပေမဲ့နော်ဟိုတော့ဖြစ်ထားတယ်ဆိုတော့နိုင်ငါဒီဆူဆာနိုကြီးကိုမြင်တော့ဘူးမှမကြောက်ငါဆူဆာနိုကြီးကတင်းနေသလားလို့နော်ဟိုလေ enemy ထဲမှာဆိုလုံးဝအကြီးပဲလုံးဝ perfect ဆိုတော့ခီဝရာကျွန်ခုတ်တဲ့အကွာလို့ကျွန်တော်နာမည်ပေးတယ်အခုဆိုရင်ကျွန်တော် perfect ဆိုတာမျိုး easy ပဲ Mangi sharing မှာပါပဲထုတ်ပြနေဖြစ်ပါတယ်ကျွန်တော် Mangi sharing မှာပါပဲထုံးနေပဲဆိုကြောင့်မို့လို့စွမ်းသုံးရလဲအရင်အစစ်ပြေနေပါတယ်ဘာလို့sharing တော့တယ်လေချာကရာ share ကုန်ပါဆိုနေခုလက်ရှိဘာ sharing မှာမပါဘဲနဲ့ normal eye နဲ့ပဲကျွန်တော်သုံးနေရဖြစ်ပါတယ်ဒါတော့ကျွန်တော်မြန်တော့တုံးနဲ့သုံးမရပါတာဖြစ်ပါတယ်မြန်တော့ကတရားရနေအောင်အဲ့တော့ခုတော့ဘာမှမရှိသေးဘူးဗျာနော်ကျွန်တော်မျိုးလေးမှာအနေနဲ့ရောက်လာနေကျွန်တော်ရေဆိုင်မှုတော့တက်မယ်ဗျာတက်အနေထားမှာရှိပါတယ်ဘရိုကြိုက်ကြလားဗျာကျွန်တော်ကိုယ်ပိုင်ဆူဆာနိုလေးကိုပြီးတော့ဒီဆူဆာနိုကလေကျွန်တော်အယောင်ပြောင်းလို့ရတဲ့ဆူဆာနိုဖြစ်ပါတယ်နော်ဗျာကျွန်တော်ပြပြီးဆူဆာနိုကစခရင်းနေပါပေါ်လို့ရတယ်တယ်လီပါပို့လို့ရတယ်ဘူးနော်ကျွန်တော် right လေးပေါ်ပြင်းရင်းလို့သွားနေရတယ်လီပို့လို့ရတယ်မှာစခရင်းပေါ်လာပြီအဲ့မှာဒီရဲကိုလှမ်းရဗျာကျွန်တော်မတွေ့အများကြီးပဲဘူးနော်အဲ့တော့ကျွန်တော်တို့အမဗျာအယောင်ပြောင်းမယ်ပေါ့နော်edit ထဲကိုပဲကျွန်တော်သွားလိုက်ဗျာပြီးပါရင်ဒီ color လေးကိုသွားလိုက်ပေါ့နော်ဒီမှာကြည့်ဒါဆိုကျွန်တော်အပြရန်ဆူဆာနိုဖြစ်သွားပြီအဲဆိုရင်ရှီရီရဲ့အစရုံဆူဆာနိုပြောသွားပြီဗျာနော်မှန်ဗျာဒီမှာဒါဆိုရင်ဆာရာဒါရဲ့ဒီဆူဆာနိုဖြစ်သွားပြီဒါတော့အီတာချီရဲ့ဆူဆာနိုပေါ့နော်အဲ့လိုဆူဆာနိုရေအမျိုးအစားဘာလို့လဲကျွန်တော်ထုတ်လို့ရနေဖြစ်ပါတယ်လိမ်မောရောင်ဆူဆာနိုအနီရောင်ဆူဆာနိုကျွန်တော်ကြတော့ဒီ Sasuke ခင်းရောင်ဆူဆာနိုပဲကြည့်တယ်ဗျဒါလေးကတော့ပြန်ဆူဆာနိုပေါ့ကျွန်တော်ပြန်ဆိုတိမ်မုန်းတာမခက်ခက်ရှိရေးဆူဆာနိုဆိုကြိုက်တယ်ကြိုက်ပါတယ်ပါဗျာအဆောင်ရှိရရောင်နေကကြိုက်တာကျွန်တော်လုပ်လို့ရရင်ဗျာဒါဆိုဟိုဆာရာရအဲ့လိုအဆုံးရှိပေါ့နော်အဲ့လိုအဆုံးရှိအောင်ကျွန်တော်ကြိုက်တယ်ဗျာ
ဒီကောင်းလေးထားလိုက်မယ်နော်ဒီရောင်လေးပဲထားလိုက်ပါတော့Shallow flying လောက်လိုက်ပြီခုတော့ဘာမှလည်းမရှိဘူးဗျာမျိုးကြီးကအရင်အန်နီကင်းရှင်းနေဆိုတော့ဘာမှမလုပ်တော့ပါဘူးဒီနားလေးမှာပဲကျွန်တော်ရဲ့စွားတွေကိုထုတ်တော့ခဏရှက်သားလိုက်ကောင်းကျွန်တော်စူဆောင်းကလည်းအချိန်ကန့်တက်တွေပါမရှိဘူးခုကြိုက်တဲ့ချိန်ထုတ်ညောင်းနာကြရပါကြမျိုးလည်းမရှိဘူးအဲ့ဒါကျွန်တော် sharing မှမသုံးတော့မတခါရင်းရင်ကျွန်တော်စမ်းလိုက်ပါမယ်ဆိုတော့ဘာမှလည်းမရှိဘူးဆိုတော့ဗျာအရင်ပြင်းနေရကောင်းနေရရတော့စင်မပြေဘူးပေါ့နော်အဲ့တော့နောက်ဒီနေ့ပိုင်းလေးတော့ပါပဲဒါလေးကတော့ episode 1ဖြစ်ပြီး episode 2ကိုကျွန်တော်မှတ်တိုင်းတင်ပြပါမှာပဲ like share comment ယူမှာ subscribe လေးလုပ်ပြီးကျွန်တော်အပိတော့ကျလို့ရပါတယ်ခင်ဗျာ